ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာအာရောချန်ဗရမန်လာဗန်ကျမ်းမာချင်းဆိုတာလက်ကြီးတစ်ပါးပဲဖြစ်ပါတယ်ဒီနေ့မှဆိုရင်တော့ထိုင်းနိုင်ငံမှာရှိတဲ့ဝေထာနီစေယုံကြီးရဲ့ Customer Honor Gala ကိုပရိသတ်များအတွက်ရန်ကုန်မြင်ကွင်းကျအစီအစဉ်ကနေတက်ပြီးသွားပါမယ်ဒီတော့ဝေထာနီစေယုံကြီးမှာဆိုရင်ဘယ်လိုမျိုးကျမ်းမာရေးကုသမှုဝန်ဆောင်မှုတွေရရှိနိုင်နေဆိုတာကိုပရိသတ်တွေအားလုံးကကျွန်တော်ရဲ့ရန်ကုန်မြင်ကွင်းကျအစီအစဉ်ကနေဆက်လက်ခန်းစားကြည့်ရှုကြအောင်ခင်ဗျာပရိသတ်များခင်ဗျာဝေထာနီစေယုံကြီးရဲ့ Customer Honoring Gala ကိုရန်ကုန်မြို့ကပ္ပာရေးဖျားလမ်းမှာရှိတဲ့စီတိုနိုဟိုတယ်မှာကျင်းပပြုလုပ်ခဲ့ပါတယ်။အခမ်းအနားကိုဖိတ်ကြားထားသောဂုဏ်သတင်းရှိဧည့်သည်တော်များဝေထာနီစေယုံရဲ့ပင်တိုင် Customer များစုံညီစွာတက်ရောက်ခဲ့ကြပါတယ်။ကနနာစတင်ချိန်မှာတော့ဝေထာနီ Public Company Limited မှ CEO ဒေါက်တာ Cherry Soskit မှအဖွင့်အမှားစကားပြောကြားခဲ့ပါတယ်။ကဲဒီနေ့ပြုလုပ်တဲ့အခမ်းအနားကတော့ Customer Honoring Gala ပါ။ဝေထာနီစေယုံကြီးရဲ့အစဉ်တစိုက်လာပြီးတော့စေယုံကြီးကိုသွားပြီးတော့အစဉ်တစိုက်ကုသမှုခံယူခဲ့တဲ့လူနာတွေတော်တော်များများကိုခေါ်ပြီးတော့ချင်းမြင့်နဲ့ဂုံယူတဲ့ပွဲလေးပါအတူတူဒီဝိထာနီစေယုံအတွေ့ရန်ကုန်မြို့ကနေဝန်ဆောင်မှုပေးတာ၃နှစ်ရှိပါပြီအဲဝန်ဆောင်မှုပေးတဲ့တော်တွင်းမှာအတူတူရုံဘက်ကဆိုလို့ရှိရင်ဟိုလူနာရီအတွေ့ passport ရဖို့လဲစီစဉ်ပေးပါတယ်ပြီးရခါကျရင်အရင်တော့ကတော့ visa လိုတဲ့အချိန်ခါတော့ကတော့ visa လေးဝင်ဖို့လဲအတူတူအစီအစဉ်လုပ်ပေးပါတယ်ပြီးရင်အဲ့ဒီအစီအစဉ်တွေအားလုံးမတန်ခင်လူနာလာမေးတဲ့အခါကျရင်ဒီလူနာကိုဘာအတွက်ကူရမှာလဲဘလောက်ကြမလဲဟိုမှာဘလောက်ကြမလဲအဲ့ဒီဟာတွေအကုန်လုံးကြိုတင်ပြီးတော့ခန့်မှန်းပေးပါတယ်ပြီးရခါကျရင်သူတို့သွားမယ်လို့စိတ်ကူးလိုက်တဲ့အခါကျမှ passport တွေ visa တွေစီစဉ်ပြီးရင်လေးမြန်လက်မှတ်ကအစဟိုဘက်မှာလာကြိုပေးဖို့ရောဟိုဘက်မှာတဲခုနေထိုင်ဖို့ရောဟိုဘက်မှာဆရာဝန်နဲ့အချိန်မဖြုံးမဲနဲ့မကုံမဲနဲ့ဆရာဝန်နဲ့တန်းတွေးဖို့အထီးပါဒီလိုစီစဉ်ပေးတဲ့အဆင့်အထိရှိပါတယ်။အများဆုံးသွားရောက်ကုသတဲ့လူနာတွေကတော့အယိုးနဲ့ပတ်သက်တဲ့လူနာတွေတော်တော်များပါတယ်။ခါစစ်နာရာတို့ဒုစစ်ပေါင်စစ်လဲရတဲ့လူနာတို့အဲ့ဒါတွေပါတဲ့အပြင်ကိုအခုဆိုရင်ကင်ဆာလူနာတော်တော်များပါတယ်။ကင်ဆာယောဂါဟာမြန်မာနိုင်ငံမှာတော်တော်များများဖြစ်ပွားနေတဲ့အတွက်ကြောင့်ကင်ဆာလူနာတွေဟာတော်တော်များများရှိနေပါတယ်။ဒါအပြင်နှလုံးယောဂါအစာအိမ်ဦးလန်းချောင်းယောဂအသေးယောဂတွေအဲ့ဒါတွေလည်းအားလုံးပါပါတယ်မြန်မာနိုင်ငံမှာတော့ခုနကပြောသလိုပါပဲဒီလိုလူနာလာပြီးတော့သွားခြင်းလို့မဟုတ်ရင်ရိုးရိုးစုံစမ်းလို့အတွက်ပဲဖြစ်ဖြစ်ဒီလိုကတေချာသူတို့ရဲ့ service စာတမ်းတွေကိုကြည့်ပါတယ်ကြည့်ပြီးတော့ပို့တဲ့ service စာတမ်းတွေဟိုဘက်ကို scan လုပ်ပြီးပို့ပါတယ်ပို့တဲ့ခါကျရင်ဟိုဘက်ကဆရာဝန်ကလည်းဒါတွေကိုကြည့်ပြီးတော့ဘာလို့ဖို့လိုတယ်ဘယ်လောက်ကြာမလဲဘယ်လောက်ကုန်ကြမလဲတွက်ချက်ပေးပါတယ်အဲ့ခါကျရင်အတူတူလူနာကိုပြန်ပြောပြတယ်လူနာပြန်ပြောပြတဲ့ခါလူနာကသွားဖို့ဆုံးဖြတ်လိုက်ပြီဆိုလို့ရှိရင်တော့သွားတာလာတာစပြီးတော့လေးမြန်လက်မှတ်ကစားဟိုမှာနေဖို့ထိုင်ဖို့ကအထီးအတူတူအကုန်လုံးအဆစအရာရာအဆင်ပြေအောင်စီစဉ်ပါတယ်ဟိုဘက်ကစေယုံမှာလည်းဗမာဝန်ထမ်းတွေ၄-၅ယောက်ရှိတယ်ဝန်ထမ်းတွေထဲမှာ nurse တွေဆရာဝန်တွေလည်းပါတဲ့အတွက်ကြောင့်အားလုံးအဆင်ပြေကြပါတယ်ရှိဆက်သွားမယ်ဝန်ဆောင်မှုတွေကတော့အတူတူအနေနဲ့လူနာတွေကိုတက်တဲ့သမျှစူးစမ်းပြီးတော့သူတို့အားလုံးအဆင်ပြေအောင်နှစ်သက်အောင်သူတို့ကျေနပ်အားရမှုရှိအောင်အတူတူအကုန်လုံးဝန်ဆောင်မှုဆက်လက်ပြီးတော့လုပ်ပေးပါမယ်ဆလဘီတက်ရောက်လာကြတဲ့ဧည့်သည်တော်များအားကန်ဆာမင်းများဖောက်ကဆုများချီးမြှင့်ပေးခဲ့ပါတယ်အရင်နောက်ဝိထာနီစေယုံကြီးရဲ့အကောင်းဆုံးကိုယ်စားလှယ်၃ဦးအားဆုမြအသီးသီးပေးအပ်ချီးမြှင့်ခဲ့ပြီးဝိထာနီစေယုံကြီးရဲ့ Gastroenterologist and Hepatologist ဒေါက်တာ Suprasat ကကျေးဇူးတင်စကားပြောကြားခဲ့ပါတယ်ဆလဘီဝိထာနီစေယုံကြီးရဲ့ spine surgeon ကကျေးဇူးတင်စကားထပ်မံပြောကြားကဝိထာနီစေယုံကြီးမှာကြောက်ကက်အစာထိုးကုသမှုခံယူထားတဲ့ဦးခင်မောင်မြင့်ကအတွေ့အကြုံများကိုရှင်းလင်းပြောကြားခဲ့ပါတယ်
ဲ့ဒီနောက် International Customer Service and Salesforce Manager ဒေါ်နီနီမြင့်ကဝိထာနီစေယုံကြီးနဲ့ပတ်သက်ပြီးရှင်းလင်းပြောကြားပေးခဲ့ပါတယ်မင်္ဂလာပါခင်ဗျဟုတ်ကဲ့မင်္ဂလာပါရှင်မိုင်းနာမည်နဲ့တာဝန်ယူထားမှုအပိုင်းသိချင်ပါတယ်ခင်ဗျဟုတ်ကဲ့ကျွန်မနာမည်ကတော့နီနီမြင့်ပါရှင်ကျွန်မကတော့ဒီ International Customer Service နဲ့ Salesforce Manager တာဝန်ကိုထမ်းဆောင်နေပါတယ်ပထမအဆုံးအနေနဲ့ဝိထာနီစေယုံမှာမြန်မာပြည်ကလူနာတွေလာရောက်ကုသမှုအခြေအနေကိုသိချင်ပါတယ်ခင်ဗျဟုတ်ကဲ့ဟိုလာရောက်စေးပူးတာတဲ့ပုံစံကတော့ပြင်ပလူနာစေးစစ်တာပြင်ပလူနာအနေနဲ့ရောအတွင်းလူနာကုသမှုအတွက်ကိုပါလာပါတယ်ရှင်ဆိုတော့တလလစဉ်ကိုလူနာဥယျာဉ်အရေအတွက်အနေနဲ့300နဲ့600ရှိပါတယ်။ဟုတ်ကဲ့ပါ။နိုင်ငံခြားကိုသွားရောက်ပြီးတော့ဈေးကူတာမှုခံယူမယ်ဆိုရင်ဘာသာစကားအခက်အခဲရလဲအခက်အခဲတခုလို့ထင်ပါတယ်ခင်ဗျ။ဝိထာနီစေယုံအနေနဲ့ဒီအခက်အခဲကိုဘယ်လိုမျိုးဖြေရှင်းနိုင်အောင်ဆောင်ရွက်ပေးထားလဲဆိုတာလည်းသိချင်ပါတယ်ခင်ဗျ။ဟုတ်ကဲ့ပါဆိုတော့ဟုတ်ပါတယ်ကျမတို့ဒီစေယုံမှာလာပြီးတော့ကုသတဲ့ဟိုလူနာနဲ့မိသားစုတွေကမမပြီးအနေနဲ့အရရက်ကပေါ့နော်ဟိုအင်္ဂလိပ်စကားပြောဟိုမပြောတတ်တဲ့လူလည်းရှိပါတယ်ကျွမ်းကျင်တဲ့လူလည်းရှိပါတယ်အမျိုးမျိုးဒါပေမဲ့ဘသူကိုမဆိုကျမတို့ကဝိထာဏီစေယုံကိုလာရောက်ကုသတော့မယ်ဆိုလို့ရှိရင်ဗမာပြည်လေးစိတ်ကထွက်ကတဲ့ကသူတို့ရဲ့ဘာသာစကားအခက်ခဲကိုကြော်ဖြတ်ပြီးတော့ဟိုဘက်ကဟိုဝန်ဆောင်မှုတွေကိုရရှိနိုင်ရန်လို့အတွက်ကျမတို့ကဟိုလေစိတ်တွေမှာလည်းပဲနံပါတ်1ကျမတို့စေယုံရဲ့ဘုတ်တွေဖွင့်ထားပါတယ်အခုလောလောဆယ်သုဝနဘုံပြီးမှာဖွင့်ထားပြီးပါပြီနောက်ဒေါ်မောင်းအဲပို့မှာလည်းဖွင့်ဖို့ရှိပါတယ်ဆိုတော့အဲ့ဒီလေစိတ်ကကျမတို့ဝန်ထမ်းတွေကနေပြီးတော့ဒီဧည့်သည်ကိုဂျူတဲ့နေရာမှာနှိမ့်ဘုံနဲ့ဂျူတယ်ဆိုတော့ထွက်လာပြီဆိုလို့ရှိရင်သူတို့ကိုပြောပြထားပြီးသားပါဂိတ်နံပါတ်ဘလောက်မှာရှိတယ်ကျမတို့ဝေထာနီစေယုံဘုတ်ကိုသွားပါဂိတ်နံပါတ်ဘလောက်မှာကျမတို့ဝန်ထမ်းကနှိမ့်ဘုံနဲ့စောင့်ဂျူနေပါတယ်အစတည်းအဖြစ်ဆိုတော့လေစိတ်ကိုရောက်ကတဲ့ကသူတို့ဘာသာစကားအခက်အခဲကိုအခက်အခဲကိုကြော်လွှားဖို့အတွက်ကိုကျမတို့ကအစီအစဉ်ရှိပါတယ်အဲ့တော့ဝေထာနီကျမတို့ဆေးရုံရဲ့လေစိတ်ဘူးကနေပြီးတော့ကျမတို့ဆေးရုံဝန်တန်းနေတဲ့တခါချိတ်ဆက်ထားပြီးတော့ဆေးရုံကိုဟိုတဲခိုဖို့နေရာတွေပေါ့စီစဉ်ထားတဲ့နေရာကိုကျမတို့ကားတွေနဲ့ပို့ပေးပါတယ်ပို့ပေးပြီးတဲ့အခါကျတော့ဆေးရုံရောက်တဲ့အချိန်မှာလည်းကျမတို့မြန်မာကောင်တာအဖွဲ့ဆိုတာရှိပါတယ်အဲ့ဒီကောင်တာမှာကျမတို့လာတဲ့ဧည့်သည်တွေရဲ့လိုအပ်ချက်တွေကိုဟိုဘာသာစကားကြော်လွှားဖို့ရာအတွက်ကျမတို့အကယ်၍လူကိုယ်တိုင်မပြောနိုင်တဲ့ကိစ္စတွေဆိုလို့ရှိရင်ကျမတို့ guideline တွေစီစဉ်ထားပါတယ်အဲ့ဒါတွေကျမတို့ပေးပါတယ်နောက်တစ်ခါကျတော့ဒီစေကူသားတော့မယ်ဆိုလို့ရှိရင်လည်းပဲကျမတို့ကဒီ counter မှာကျမတို့ရဲ့ဒီမြန်မာအဖွဲ့ကဒီကျန်းမာရေးနဲ့ပတ်သက်တဲ့ဟိုကျွမ်းကျင်တဲ့သူတွေပေါ့နော်သူနာပြုဆရာဝန်ဘွဲ့ရထားတဲ့ကျန်းမာရေး background ရှိတဲ့လူတွေရှိတဲ့အတွက်ကြောင့်သူတို့တွေကလာမယ်ဆိုလို့ရှိရင်ဒီကျန်းမာရေးပြဿနာတွေကိုအရင်ဦးဆုံးစုံစမ်းမေးမြန်းပြင်ဆင်ပေးပါတယ်ဆရာဝန်နဲ့တွေ့တဲ့အချိန်မှာကောင်ဆယ်လုပ်တဲ့အချိန်မှာအဆင်သင့်ဖြစ်အောင်လို့ပေါ့ဆိုတော့အဲ့လိုစီစဉ်ထားပါတယ်နောက်ဆရာဝန်နဲ့တွေ့တဲ့အချိန်မှာဆေးရုံဆေးကန်းတွေသွားတဲ့အချိန်မှာလည်းပဲကျမတို့ကမြန်မာဝန်ဆောင်မှုအဖွဲ့ကဘာသာပြန်များကျန်းမာရေးကျွမ်းကျင်ဝန်ထမ်းတွေနဲ့စီစဉ်ပေးထားပါတယ်ဒါကြောင့်မလို့အစအလယ်အဆုံးဘာသာစကားအခက်အခဲကိုကြော်လွှားနိုင်မှုအတွက်ကျမတို့မှာစီစဉ်မှုရှိပါတယ်လူနာရဲ့စေကူသားမှုခံယူပြီးရဲ့နောက်ပိုင်းမှာဆိုရင်ဝိထာနီစေယုံအနေနဲ့ဒီလူနာရဲ့စိတ်မတန်ကိုဘယ်လိုမျိုးပုံစံမျိုးနဲ့အတူထိန်းသိမ်းထားလဲဆိုတာလည်းသိချင်ပါတယ်ခင်ဗျ။အဲ့ဒါကတော့ကျမတို့ကဒီဆရာဝန်ဆရာမတွေနဲ့ဆက်သွယ်ထားတယ်ပေါ့နော်။လူနာရဲ့မှတ်တမ်းကတော့ဒါဟိုစေယုံမှာမှတ်တမ်းအနေနဲ့ရှိပြီးသားပါ။အကယ်၍များလူနာကသူပြန်မဲ report လိုချင်တယ်ဆိုလို့ရှိရင်လည်းကျမတို့ကဟို report စီစဉ်ပေးတဲ့ဌာနရှိပါတယ်။နောက်တစ်ခါတို့ဗမာပြည်ပြန်သွားတဲ့နောက်မှာမှတို့စာရွက်စာတမ်းပေါ့ဆေးနဲ့ပတ်သက်တဲ့မှတ်တမ်းတွေလိုချင်တယ်ဆိုလည်းကျမတို့မြန်မာအဖွဲ့က email team ရှိပါတယ်။နောက်တစ်ခါအခုအချိန်မှာတော့ social ဟို line တွေရှိနေပြီပေါ့နော် Viber တို့ line တို့ ਨੇ ပေါ့ကျမတို့ဟိုအခက်ခဲမရှိတော့ဘူးပေါ့လိုချင်တဲ့အချိန်မှာအချိန်မရဆက်သွယ်ရုံမှာပဲကျမတို့ဖုန်းတွေလည်းပဲဒီမြန်မာအဖွဲ့တွေမှာ hotline ရှိပါတယ်သူတာဝန်ပေါ့နော်ရုံးချိန်ပြင်ပကောင်တာချိန်ပြင်ပဟိုတာဝန်ယူထားတာတွေလည်းရှိပါတယ်ဆိုတဲ့အခါကျတော့ကျမရေးပြဿနာအကယ်၍များရှိခဲ့လို့ဆရာဝန်ကိုပြန်တိုင်ခြင်းမရှိနေဆိုလို့ရှိရင်ကျမတို့ဗမာပြည်ပြန်ရောက်ရင်ဗမာပြည်ရုံးခွဲတွေကသက်ဆိုင်ရာလူနာမိသားစုတွေကိုသူတို့ဆက်သွယ်ပြီးတော့ဟို follow up လုပ်ပေးပါတယ်သူတို့မှာထပ်ပြီးတော့မေးစရာမေးခွန်းရှိတယ်ဆိုလို့ရှိရင်လည်းအဲ့ဒီရုံးကနေတဆင့်တော်၎င်းသို့မဟုတ်ဒီလူနာနဲ့မိသားစုတွေကကျမတို့ hotline email တွေနဲ့ direct ဆက်သွယ်ပြီးတော့သူတို့လိုအပ်တဲ့အကြံဉာဏ်တွေကိုဆရာဝန်နေစီကယူဖို့အတွက်ကျမတို့စီစဉ်ဆောင်ရွက်ပေးပါတယ်။နိုင်ငံရေးချားမှာစေကူသားမှုခံယူမယ်ဆိုရင်ဘာကြောင့်ဘန်ကောက်မြို့ကိုရွေးချယ်တင်လဲဆိုတာလည်းသိကြပါတယ်ခင်ဗျ။ဟုတ်ကဲ့ဆိုတော့နံပါတ်1ကကျတော့ဒီဟိုမြန်မာပြည်နဲ့အနီးဆုံးနိုင်ငံပေါ့နော်။ဆိုတော့လင်းရင်တနာရီ9မိနစ်ဆိုလို့ရှိရင်ရောက်ပါတယ်။နောက်တစ်ချက်ကကျတော့မြန်မာပြည်ကဟိုမြန်မာနဲ့ယဉ်ကျေးမှုလည်းဆင်ပါတယ်။နောက်တစ်ချက်ကကျတော့ဒီနှွေးထွေးမှုပေါ့ဝန်ဆောင်မှုထိုင်းလူမျိုးတွေရဲ့သူတို့ရဲ့အခြေခံကဟိုဝန်ဆောင်မှုနှွေးထွေးမှုရှိပါတယ်။နောက်တစ်ချက်ကကြတော့ဒီကုန်ကျစရိတ်ပေါ့။နေ့စဉ်စားဖို့တောက်ဖို့နေထိုင်စရိတ်တွေကဟိုတက်တာပါတယ်။တခြားနိုင်ငံတွေနဲ့ရှင်လိုက်လို့ရှိရင်ဒါကြောင့်မို့လို့
ိုင်းနိုင်ငံကိုအများစုယူချေတာပါဒီဆေးပညာအဆင့်တန်းကြတော့လေသူကကမ္ဘာအဆင့်ရှိပါတယ်ဟုတ်ဒါကြောင့်မလို့ထိုင်းနိုင်ငံကိုယူချေတာပါခုလိုမျိုးသိလို့သမီးအောင်ဖြစ်ကြပေးတဲ့အတွက်ကျွန်တော်တို့ကအထူးပဲကျေးဇူးတင်ပါတယ်ခင်ဗျဟုတ်ကဲ့ဒီမှာအနေနဲ့လည်းအခုလိုတင်ပြခွင့်ရတဲ့အတွက်ကြောင့်မလို့ဝေထာနီစေယုံရဲ့ကိုစား MRTV4 အဖွဲ့ကိုအထူးကျေးဇူးတင်ရှိပါတယ်ရှင်အဲ့ဒီနောက်မှာတော့ Zomong Medical Services မှာဒေါက်တာ Nelly ခင်တန်းအေးကကျေးဇူးတင်စကားပြောကြားကအခမ်းအနားကိုအောင်မြင်စွာပြမြောက်စေခဲ့ပါတယ်ဝေထာနီကျေးမှာခွဲခါခွဲခဲ့ပါတယ်ခါခွဲတယ်အနေတုံးနေရှိပေါ့နော်ဘွာတွားပြီးတော့သူတို့ medical check up လုပ်တနေ့ပဲကြာပါတယ် medical check up ပြီးဒီနေ့လုပ်ပြီးနောက်တနေ့ okay တယ်ဆိုပြီးတော့နောက်တနေ့ညနေခွဲတာပဲအရန်တော်ပါတယ်အနေပြူစုတာရောအနေဆီယမလေးတွေလည်းတော်တယ်အရှင်ပြေခဲ့ပါတယ်အလုံးသဘောကျပါတယ်ပရိသတ်များခင်ဗျာဒီနေ့တင်ဆက်ပေးခဲ့တဲ့ရန်ကုန်မြင့်ကွင်းကျေးအစီအစဉ်ကနေဝေထာနီစေယုံကြီးရဲ့ Customer Honoring Gala ကိုပရိသတ်များအတွက်တင်ဆက်ပေးခဲ့တာပါဒီအခမ်းအနားကနေတဆင့်ဝေထာနီစေယုံကြီးရဲ့ကျန်းမာရေးဆိုင်ရာဝန်ဆောင်မှုများကိုပြည့်စုံစွာသိရှိပြီလို့မျှော်လင့်မိပါတယ်ကျေးဇူးသူပရိသတ်များအားလုံးကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ